ပြည်တွင်းပေါကလေးကဗန်အချို့အတုံးနှုံများတို့မြက်တတ်မှတ်ပြီးငွေအနှံသူများကိုပြန်ဆွဲဆောင်နေကြောင်းသိရပါသည်နိုင်ငံသားပိုင်ထိတ်တန်းပုတ်ကလေးကဘန်ချိုကအငွေအတုံးတို့များကိုတုံးမြင့်တတ်မှတ်ပြီးလက်ဝဲကင်ဆောင်ထားတဲ့ငွေကြေးများကိုလာရောက်အနှံနိုင်ကြောင်းအပြိုင်ဆွဲဆောင်စီယုံလာခြင်းဖြစ်ပါသည်ပြည်ရင်းဘဏ်တစ်ခုဖြစ်တဲ့ AGD ဘဏ်ဤကြေညာချက်အတွင်တိုတောင်းတဲ့တတန်အတွင်ငွေစုပြီးပိုများတဲ့အတူကိုကျိုးယူဖို့ကျိုးယူအကောင့်နဲ့လာရောက်ငွေစုကြရန်ဖိတ်ခေါ်ထားပြီး7,500အောက်ငွေစုတတန်တစ်လမှသုံးလအထိအမြင့်ဆုံးအတူ9.25ရာခိုင်နှုန်းနဲ့7,500အထက်ငွေစုတတန်သုံးလအထိအမြင့်ဆုံးအတူ9.35ရာခိုင်နှုန်းရရှိမှာဖြစ်ကြောင်းကြေညာထားပါသည်အလားတူ CB ဘဏ်ကလည်းရက်တရာစရင်းသေးအငွေဝင်ဆောင်မှုအတွက်အတုံးနှုန်း 9.1 ရာခိုင်နှုန်းပေးမည်ဟုကြေညာထားပြီး promotion ကာလကိုနိုဝင်ဘာလကုန်အထိသတ်မှတ်ထားတာကြောင့်၎င်းကာလအတွင်း 100 days face deposit တစ်ဆောင်ကိုအနိုင်ဆုံးအနှံငွေ 7,100 ဖြင့်အနှံနိုင်ကြောင်းထုတ်ပြန်ခဲ့ပါသည်ဒါပြင် KBZ ဘဏ်ကလည်းဘဏ်ဤစည်ရင်းသေးအငွေစင်းများဖြစ်တဲ့ရက်60ပုံမှန်စည်ရင်းသေးအငွေစင်းရင်းအတွက်တစ်နှစ်အတုံးနှုန်း900ခိုင်နှုန်းနဲ့ရက်180ပုံမှန်စည်ရင်းသေးအငွေစည်ရင်းအတွက်တစ်နှစ်အတုံးနှုန်း 9.25 ရာခိုင်နှုန်းစသည်ဖြင့်ရခင်ထက်မြန်မာရဲ့အတုံးနှုန်းများကိုရယူခန်းစားနိုင်ပြီဖြစ်ကြောင်းထုတ်ပြန်ထားပါသည်ဘိုးဘဏ်ကထုတ်ပြန်ထားတဲ့ငွေကြေးရေးတည်ငြိမ်မှုအစိုးရခန်းစာတွင်လက်ရှိအခြေအနေများကြောင့်ဘဏ်များတွင်ဖေဖော်ဝါရီလမှစပြီးအငွေများကျဆင်းခဲ့ကြောင်းအဆိုပါအခြေအနေကိုကုစားရန်နှင့်မြန်မာနိုင်ငံတော်ဘိုးဘဏ်ဟာဘဏ်များအတွက်နိုင်ငံတကာတွင်ပြုလုပ်တဲ့အတိုင်းငွေသားထုတ်ယူတဲ့ပမာဏများကန့်သတ်ခဲ့ခြင်း Digital Payments များဆောင်ရွက်နိုင်ရန်တွန်းအားပေးခြင်းပြည်သူလူထုမှဘဏ်စနစ်ကိုယုံကြည်မှုရှိစေရန်ဘဏ်များအကြားငွေလွှဲပြောင်းပေးခြင်းကိုကနဦးသတ်မှတ်ချက်မရှိဘဲဆောင်ရွက်စေရန်ညွှန်ကြားခြင်းဘဏ်များကအငွေအနှံသူများဤငွေကိုအချိန်မီပြန်ထုတ်ပေးနိုင်ရန်ငွေသားစီမံခန့်ခွဲမှုကောင်းစေရန်ဘဏ်များမှငွေထုတ်ပြီးပြင်ပတွင်ရာခိုင်နှုန်းဖြင့်ဆောင်ရွက်နေမှုများရော့ချစေရန်အတွက်ပြည်ထောင်စုဝန်ကြီးဌာနနှင့်ပူးပေါင်းဆောင်ရွက်လျက်ရှိခြင်းအစိုးရ၏အသုံးစရိတ်များကိုဝန်ကြီးဌာနအသီးသီးမှငွေသားမထုတ်ဘဲစည်ရင်းပြောင်းနည်းဖြင့်ပေးချေခြင်း Digital Payments များဖြင့်သာဆောင်ရွက်ခြင်းဖြင့်အစိုးရ၏အသုံးစရိတ်များပုံမို့သုံးစွဲခြင်းဖြင့်ဘဏ်စနစ်အတွင်းသို့ငွေသားစည်းဝင်မှုပုံမို့လာပြီးငွေလည်ပတ်မှုများကိုဘဏ်စနစ်ဖြင့်ဆောင်ရွက်နိုင်ရန်ကြိုးပမ်းနေကြောင်းဖော်ပြထားပါသည်